ရောက်တိုင်းဒေသကြီးမြောင်ခရိုင်ရောင်မြို့နယ်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက်မြို့နယ်ဆင့်ဌာနဆိုင်ရာများနှင့်ဒေသခံပြည်သူများတွေ့ဆုံကြများကိုရောင်မြို့နယ်ဆရာတေးရအုပ်စုကုညီတော်တေးရအုပ်စုနှင့်စံတီကျောင်းတေးရအုပ်စုတို့မှယနေ့ကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်မြို့နယ်ဆင့်ဌာနဆိုင်ရာအကြီးအကဲများပါဝင်သောစစ်ကြောင်းကြီး၅ကြောင်းအဖွဲ့ကကျေးလက်နေပြည်သူများနှင့်တွေ့ဆုံ၍ပညာရေးကျန်းမာရေးစိုက်ပျိုးရေးကျေးရွာတွင်လန္ဒနာကောင်းမွန်ရေးကာကွယ်ဆေးထိုးနှံရေးနိုင်ငံသားစစ်ဆေးရေးလက်မှတ်အင်တာဗျူးစင်းဆောင်ရွက်ခြင်းစသည့်ဒေသဖွံ့ဖြိုးလုပ်ငန်းများနှင့်ကျေးရွာတွင်လုံခြုံရေးတရားဝင်စုံမိုးရေးနှင့်ရင်းစည်းကမ်းလမ်းစည်းကမ်းစနစ်ကျလိုက်နာရေးကျေးရွာလမ်းများတန်ရှင်းတာလှပရေးမိဘအနေနဲ့ကာကွယ်ရေးအသိပညာပေးခြင်းများဆောင်ရွက်ခဲ့ကြောင်းသိရပါသည်ဆေးရွာကအေးချမ်းပါတာအတွက်နော်ကိုရဲရွာကနော်လုံခြုံရေးမှုရှိဖို့အတွက်ပြည်ထောင်စုကျန်းမာရေးအတွက်တရားဥပဒေစိုးမိုးဖို့အတွက်ပူးပေါင်းပြီးတော့ဆောင်ရွက်ပြုကြ။ဟုတ်ကဲ့။တောင်ပြောင်းတဲ့ဆိုရင်တော့တောင်သားတွေပါတယ်၊လူသားတွေလိုတဲ့တောင်သားတွေလူသားတို့ဒီရပုံတိုင်းတို့ဒီနေ့ဒါတို့ပြည့်နေတယ်အားနည်းလာပါလေ။ပစ္စည်းတွေတခုကြိုက်ပြီးရဘယ်မှာသာမန်မသိလို့လိုက်စားခဲ့ဘူးသလားကိုယ်ကိုပြန်ဆန်းနေပါလိမ့်မယ်။ကျွန်တော်တို့ဌာနမြောင်းပါနေကျွန်တော်တို့ရုံးပါနေဝယ်လို့ရဒုတိယကားနဲ့စဉ်သူပန်ကူအခုရောင်းချပေးလို့ပါပြီကျွန်တော်ဌာနရှိမှလည်းဆိုင်ပုတ်ကိရောင်းချတာနောက်ကျွန်တော်တို့မိဘပြည်သူတွေကိုယ်တိုင်မှာတရားကိုအမှန်မှန်ဖွဲ့ကြဝေဖန်နိုင်တဲ့အသိပညာရှိဖို့လို့အင်မတန်ကြီးကြီးပါတယ်တွေ့ဆုံမဲ့ခန္ဓာတွင်ကျေးရပြည်သူများ၏ဆွေးနွေးတင်ပြချက်များကိုသက်ဆိုင်ရာဌာနအကြီးအကဲများကပြန်လည်ရှင်းလင်းဆွေးနွေးပေးခဲ့ကြကြောင်းသိရပါတယ်ဒီရင်ကိုဝင်းဖို့များအောင်မှပြဖို့ခြင်းဖြစ်ပါရခင်ဗျာ